တက်နေပတ်တဲ့ကိစ္စတွေရေးတဲ့ခါမှာသူတင်းကျိဆိုရပဲဖြစ်စီ NLD ဆိုရပဲဖြစ်စီတိုက်ကတော့သူတို့ရဲ့ကြိုးစီပွားကိုသူတို့ကကွယ်ဖို့သူတို့မှလုပ်ပိုင်ခွင့်ရှိတယ်အာဏာရှိတယ်လို့တော့သူတို့ကခံယူလာတယ်အဲ့ဒါကိုသတင်းသမားတွေဟိုသိအောင်သူတို့ကဒီလို message မျိုးပေးခြင်းတယ်သို့တော့အဲ့ဒါတစ်ပိုင်းပေါ့နော်ဟိုကျွန်တော်ပြောချင်တာကတော့ကေရီသူတို့တွေဥပဒေချိုးဖောက်ခဲ့တဲ့ဆိုခဲ့ရင်တောင်မှပဲဒီချိုးဖောက်တဲ့ဟာနဲ့တိုက်တင်တဲ့ပြည်တယ်ပဲဖြစ်တယ်ဒီဥတွေကိုတုံးလိုက်တာကတော့ဗမာပြည်မှာတော်တော်ထူးကြတယ်ကျွန်တော်လည်းပဲအခုတော့ရှိတဲ့လောက်ဆိုင်ကလေးတော့ပေးထားတယ်ဗမာပြည်ရဲ့လွတ်လပ်ရေးမရခင်အဲကျွန်တော်ဒီဘက်ခေလွတ်လပ်ရေးရပြီခွေးတွေးပြီးတယ်နော်ဒီဘက်ခေဒီရပုတ်တယ်ရူလင်းတွေဆိုရှိတယ်အဲ့ဒီစီရင်ထုံးနေမှာတခုမှဒီဥတွေနဲ့ပတ်သက်လို့မပါဘူးတခါမှနမူနာပြစရာ precedence မရှိဘူးကျွန်တော်တို့လောစကားနဲ့ပြော precedence ကိုနမူနာပြစရာအမှုစီရင်ထုံးဘာမှမရှိဘဲနဲ့ဒါအဦးဆုံးကျွန်တော်တို့ကြီးကြီးမားမားဖြတ်တယ်သို့တော့အမှုကတော့ဖြစ်ဘူးလေဘလို့ဖြစ်ဘူးလေအခုအဖို့တော့ကြောက်ကုန်တယ်သူကြီးကိုယ်တိုင်ပြပြဘူးလေသူလည်းဖြစ်ဘူးလေဒါပေမဲ့ဖတ်စာပလခက်ကရှင်းနေကြောက်ကဒီဥစားကြီးကမသိတော့ဘူးဆိုပြီးတော့ပိတ်လိုက်တယ်အခုဒီမှုကမပိတ်ဘူးမပိတ်ပေးနဲ့ထောက်ချလိုက်တယ်လူငင်းချလာကုန်နဲ့အကြိမ်ကြိမ်ပေးတယ်ကျမတို့လူငင်းချလာကုန်တိုင်းမျောလင့်တယ်အဲကျမအမျိုးသားလွတ်လာလိမ့်မယ်လို့ကျမတို့မျောလင့်ခဲ့ဒါပေမဲ့မပါလာဘူးဘသူတွေလွတ်လာလဲကြည့်လိုက်တယ်ခုဒီနောက်ဆုံးအခါမှာမှဒီနဲ့ကျမတွေပါလာတယ်ဟုတ်ဒီပြခဲ့တဲ့အရင်လူငင်းချလာကုန်နေတယ်ဘသူတွေပါလဲဆိုပိုးဆိုးမှတ်ဒီတကယ်နိုင်ငံကိုဒုက္ခပေးနေတဲ့လူတွေကိုပဲဘာကြောင့်သူတို့ကရွေးချယ်တာလဲ။ဒါကြောင့်မလို့စဉ်းစားနေရဖြစ်တယ်။ဒါကြောင့်နိုင်ငံအတွက်အလုပ်လုပ်နေတဲ့လူတွေကိုအဓိကလွှတ်ပေးဖို့လိုတယ်။နိုင်ငံရဲ့အကြံကလုံးဝမရှိဘူး။ဘာလို့လဲ။သူကဘာမှလှုပ်ထားတာတော့မရှိပါဘူး။အခုလူမျိုးတင်းသမားတွေကလူနည်းဖြစ်ပြတတ်ရှိပါတယ်။အလီတို့ကတော့ပေါ့နော်။သူတို့ဒီအစိုးရလက်ထက်မှာလည်းပေါ့သူတို့မစင်းကြီးလေးမှာပဲလှုပ်ပေးစီခြင်းမှာလည်းအဲ့ဒါတောင်းဆိုရင်လည်းအဲဒီသူတို့မလို့နောက်အစိုးရလက်ထက်မှာတော့နောက်အစိုးရတက်တာလည်းပေါ့အဲ့ဒီသားလေးတွေလှုပ်ပေးစီခြင်းမှာ unity တင်းသမားတွေသူတို့ထောင်နံ10နှစ်ကြာပြီးတော့နောက်9နှစ်နောက်ပြီးတော့အဲ့ဒီဒီတရားစီရင်လုပ်ငန်းစဉ်တွေပြီးသွားတဲ့နောက်မှာလည်းသမရဦးသိန်းစံ2014နှစ်ကုန်ပိုင်းမှာခရီးပေးထားတဲ့ဟိုမနစ်နောင်လှုပ်ဆောင်ပေးမယ်ဆိုပေမဲ့ဒီနောက်ပိုင်းမှာဘာမှဒီအမှုနဲ့ပတ်သက်လို့ကင်တွေ့တာမတွေ့ရဘူးဟိုလူငယ်ချင်းတာဝင်ပေးတဲ့ဟာနှစ်ချိန်လောက်မှာလည်းသူတို့ပါလာတာမတွေ့ရဘူးနော်ဆိုတော့အဲ့ဒါကြောင့်သူတို့တွေအခု2နှစ်ပြည့်ပြီဟိုဒီ unity တင်းသမားတွေလွတ်ပေးဖို့တင့်နေပေါ့နော်လွတ်ပေးဖို့ဟိုလူမှုရေးရှုထောင့်ပိုင်းပဲကြီးကြီးသူတို့ရဲ့မိသားစုတွေရဲ့ညံ့နာမှုတွေပဲကြီးကြီးအဲ့ဒီအရာတွေကိုကြည့်ပြီးတော့ဒီဟာကိုမမေ့ရအောင်ကျွန်တော်တို့တင်းသမားတွေကသူတို့ဘက်မှာရပ်တည်ပါတယ်ဆိုတဲ့ဟာကိုသိအောင်အတွက်ကျွန်တော်ကလှုပ်ဆောင်တာပါ